နေကောင်းကျမ်းမာကြပါလားခင်ဗျာတုတကဘာ channel ရဲ့ Canva vlog ကို book review လေးနဲ့စတင်ကြပါတယ်ဆရာမနှင်းနှင်းအေးမန္တလေးရေးသားထားတဲ့မာတာမိခင်ကျေးဇူးရှင်ပုံမြင်များဆိုတဲ့စာအုပ်လေးအကြောင်းပြောပြချင်ပါတယ်ဆရာမနှင်းနှင်းအေးမန္တလေးစာအုပ်တွေကိုကျွန်တော်ငငယ်လေးကလေးကနေပြီးတော့အခုအချိန်ထိဖတ်နေတော့မှာပဲပုံမြင်စာအုပ်ဆိုတာကလေးတွေအတွက်သာမကကျွန်တော်တို့လူကြီးတွေလည်းဖတ်သင့်ပါတယ်ကလေးတွေဖတ်ရင်အသိလိမ္မာတိုးတယ်လို့ကျွန်တော်တို့လူကြီးတွေဖတ်ရင်တော့ကိုတူတွေတူမတွေသားသမီးတွေကိုဆုံးမတဲ့အခါအဲ့ရဝင်ချိန်ချောသိတဲ့အခါမျိုးတွေမှာပုံမြင်စာအုပ်တွေကအသုံးဝင်တာပေါ့ဒီစာအုပ်လေးက2012ခုနှစ်ကထွက်ထားတာဆိုတော့နည်းနည်းတော့ကြာပြီပေါ့မိုးမြင့်စာပေကထုတ်ဝေထားဖြစ်ပြီးကျွန်တော်လက်ထဲကစာအုပ်ကပထမအကြိမ်ထုတ်ဝေထားတဲ့စာအုပ်ဖြစ်ပါတယ်အမျိုးမျိုးအနေနဲ့စာအုပ်ဆိုင်တွေမှာဝယ်နိုင်မယ်လို့လည်းထင်ပါတယ်ဒီစာအုပ်လေးထဲမှာပုံမြင်အားလုံး17ပုဒ်ပါဝင်ပြီးအဲ့ဒီပုံမြင်တွေထဲကမောင်လူအားဆိုတဲ့ပုံမြင်လေးကိုကျွန်တော်ဖတ်ပြပါမယ်မောင်လူအားရှေးတုန်းကရွာတရွာမှာမောင်လူအားလို့ခေါ်တဲ့လူနုံလူအားတစ်ယောက်ရှိတယ်သူဟာဘာလို့သွက်သွက်လက်လက်မရှိဘူးရောင်တီးရောင်နာနဲ့အယောင်ယောင်အမှားမှားလှုပ်တတ်တာဟာသူ့အကျင့်ပဲတဲ့ဒါကြောင့်သူ့မိမမေခကအမြဲတမ်းသူ့ကိုဆူပူကျိမ်းမောင်းလေးရှိတယ်ကိုလူအရှင်ဟာလီနမည်နဲ့လိုက်အောင်ကိုအားတယ်သိလားအဲ့ဒီလိုပြောလို့လေသူကအရေးမဆိုင်ဘူးတဲ့တနေ့သူစီးနေတဲ့ဖနက်သေးကြိုးကပြက်ခန့်ကြီးဖြစ်နေတာကိုတွေးလိုက်ရတယ်ဒါကြောင့်သူဟာဈေးသွားပြီးဖနက်ဝယ်မယ်လို့စိတ်ဆုံးဖြတ်လိုက်တဲ့ဈေးမသွားခင်ဖနက်ဝယ်ဖို့အတွက်သူ့ခြေထောက်ကိုဂုံနီကျိုးနဲ့ခြေတိုင်းယူလိုက်တယ်အဲ့ဒီကျိုးကိုဖြတ်ပြီးတိုင်တိုင်းမှာချိတ်ထားလိုက်တယ်တဲ့နောက်ပြီးသူဖနက်ဝယ်မယ်ဆိုပြီးဈေးကိုထွက်သွားတယ်ဈေးရောက်တော့သူ့ဖနက်တိုင်းကျိုးမေ့ကြံနေခဲ့လို့အိမ်ပြန်ယူတဲ့အိမ်ရောက်တော့သူယူလာတဲ့ဖနက်တိုင်းကျိုးကိုမေ့သွားပြီးဈေးထဲရောက်သွားပြန်တယ်အဲ့ဒီနေ့ကတနေ့လုံးအိမ်ပြန်လိုက်ဈေးသွားလိုက်နဲ့တန်တရားလဲနေရဲ့ဒီတော့ဖနက်ရောင်းတဲ့အတော်ကြီးကစိတ်မရှိတော့ဘူးတဲ့ကဲနေစမ်းပါဦးငါမေးစမ်းပြရသည်ဖနက်တိုင်းကျိုးပြန်ယူလိုက်ဈေးလာလိုက်နဲ့တဏီကုံလုံးနေရဖနက်ကဘသူစီးမှမို့လဲပြောစမ်းပါအောင်ဘသူစီးဖို့မှမဟုတ်ပါဘူးကျွန်တော်စီးမှပါကြီးတော့အော်ဒုက္ခပါပဲလားမင်းစီးမဲ့ဖနက်ကိုဘာကိစ္စနဲ့ခြေတိုင်းကျိုးလုံးနေရတာလဲလူကိုယ်တိုင်ရောက်နေတဲ့ဟာဖနက်ကိုစီးကြည့်လိုက်ပြီးတာပဲပေါ့ငါမှတခြားလူစီးဖို့များလားဆိုပြီးတော့တီးခံနေရတာရော့ဒီဖနက်နဲ့တော်လားစီးကြည့်တော်ရင်ယူသွားတော့ဒီလိုအားရတယ်တဲ့မောင်လူအားဖြစ်တယ်တဲ့တနေ့မောင်လူအားဟာလေတော်ထဲကိုထွက်သွားပြီးလေထဲမှာကျဲထားတဲ့ပြိုးပင်လေးကိုသွားကြည့်တယ်ပြိုးပင်ပေါက်ကလေးတွေကတော်တော်နဲ့အပင်မြင့်တက်မလာတော့မောင်လူအားကစဉ်းစားလိုက်တယ်ဒါလောက်ဖြစ်လာတဲ့အပင်တွေသူတို့ဘာသာမြင့်မတက်ရင်ငါကမြင့်တက်လာအောင်လုပ်ပေးလိုက်မယ်လာလေရော့မောင်လူအားဟာပြိုးပင်တွေကိုနည်းနည်းစီဆွဲနှုတ်မြင့်တင်ပေးလိုက်ပြီးအိမ်ပြန်သွားတယ်အိမ်ပြန်ရောက်တော့သူ့မိမမေခကိုဝမ်းသာအားရပြောတာတဲ့မေခကြီးတို့လေတွေကပြိုးပင်တွေမနေ့ကထက်ဒီနေ့တလက်မလောက်မြင့်တက်လာတယ်ကွာသိလားမောင်လူအားအကြောင်းသိထားတဲ့မေခကစဉ်းစားလိုက်တယ်ဒါဆိုသူ့ယောက်ျားမဟုတ်တာတွေများလောက်လာပြီလားပေါ့သူ့ဘာသာသူတော့မြင့်တက်လာပါမလားတော့ရှင်မလောက်လာခဲ့လေပြောစမ်းဟဲဟဲပြိုးပင်တွေသွားကြည့်တိုင်းမြင့်တက်မလာတာနဲ့ငါဘာသာဆွဲနှုတ်ပြီးမြင့်အောင်လုပ်ပေးလိုက်တယ်လေကွာငါမတော့ဘူးလားမိုက်ပါပြီကိုလူအရဲ့ပြိုးပင်ကိုဆွဲနှုတ်တော့တေကုန်မှာပေါ့တော့ဒါလေးတော့မသိဘူးလားအဲ့ဒီလိုနားတဲ့မောင်လူဖြစ်တယ်တဲ့ကွယ်ကလေးတို့ရေဒီပုံမြင်လေးဖတ်ပြီးမောင်လူလိုတော့မလုပ်ကြပါနဲ့လို့ပြောချင်ပါတယ်ဘာလို့စဉ်းစားစားနဲ့လုံးမှအလုပ်ဆိုတာအောင်မြင်တတ်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ဖတ်ပြပြီးသွားတဲ့ပုံမြင်လေးကိုသဘောကျမယ်လို့ယုံကြည်ပါတယ်တခြားပုံမြင်ကောင်းလေးတွေလည်းအများကြီးပါသေးတာမို့ကိုယ်တိုင်ဖတ်ဖို့ရောခလေးတွေကိုဖတ်ပြဖို့ပါဝယ်ထားလိုက်ပါတော့ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြတာပေါ့